garo bia di chin de da ma ba lo bong che lo ti song twa de twi mi cha ka ya de di lo dauk kha yauk de lu lu ya so wi de ku daw ma chao ni ba a ra wo twa mae lu lu ya le sin na de de che ho tu တရားမဝင်မှုသွားအားဖြစ်ပေးနေတဲ့အနေနဲ့ဟိုဥစားပြောရမယ်ဆိုရင်ဒီလူတွေရဥစားပေါ့မကြည်ဒီလူမိုက်ကိုသွားပြီးတော့အားပေးတဲ့အဆင့်အတိုင်းမဟုတ်ဘူးကျွန်တော်တို့ကရှင်းရှင်းလင်းပြောထားပြီးသားအဲ့ဒါကတော့ site ပင်ကိုရေမလောင်းဘူးလားမလုတ်သေးတဲ့ဟာတွေဒါပေမဲ့သွားတဲ့လူကရှိပါတယ်ဒါကျွန်တော်တို့ကျွန်တော်တားလို့မရဘူးသူ့ရဲ့ပုံမှန်ကုညာချက်သူ့ဖွဲ့စည်းနေသူရှိအဲ့ဒါကြောင့်မလို့ဒီနေ့ဟိုကျွန်တော်တို့ထုတ်ပြန်ချက်ပညာရေးထုတ်လိုက်တာအဲ့ကျွန်တော်တို့၃ပဲအဲ့ဒါခပ်ပြပြပါစစ်ကောင်စီဘက်ကနေပြီးတော့ဒီနေ့ရန်ကနေတဲ့ဟာတွေကြံခက်လုပ်နေတဲ့ဟာတွေကမရတဲ့ရညဉ့်ဉန်စီနိုဝဲဆိုတာကျွန်တော်စိတ်ဝင်တာဒါအနိုင်ဆုံးအဆင့်ပြဒါပေမဲ့ကျွန်တော်တို့နိုင်ငံရေးတောင်းဆိုကြကျွန်တော်တို့ KNU မှာတောက်လျှောက်အဲ့၄ချက်သူတို့ပြင်စစ်တပ်နိုင်ငံရေးဆုတ်ခွာရမယ်နော် Federal Democracy ပြည်ထောင်စုရဲ့ဖွဲ့စည်းပုံခြေခံမှုတွေတွေကိုလက်ခံရမယ်ကျွန်တော်တို့အသင်ကူးပြောင်းကလာတရားမျှတမှုကိုလက်ခံရမယ်နောက်ဆုံးဒီနိုင်ငံထူထောင်ရေးကာလမှာတော့မှကျွန်တော်တို့နိုင်ငံတကာပါဝင်မှုအဲ့ဒါကြီးလက်ခံမှုဆိုတာကျွန်တော်တို့ဒီ၃ခွက်လည်းအခုလက်ခံထားလိုက်တာအဲ့ဒါကြောင့်မို့ NC ရှိလာတော့လာပြီးတော့မေးနေကြမှာဘူးကျွန်တော်တို့ပုံဖော်မဲ့အနေထားငြိမ်းချမ်းဖြစ်စင်မှာကျွန်တော်တို့လိုချင်တဲ့ထားကျွန်တော်တို့ရည်ရွယ်ချက်တွေမှာထည့်ထားတာအဲ့ဒါကတော့ရှင်းရှင်းလင်းလင်းပုံပြထားပါတယ်ဟုတ်ကဲ့နေပြီးတော့အခြေအနေပေါ့နော်ကျွန်တော်မြေပြင်အခြေအနေမေးချင်ပါတယ်ဗျအခုတိုက်ပွဲတွေပြီးကြတဲ့ရပ်ပတ်ရပဲ KNU ဘဟိုကထုတ်ပြန်လာတဲ့တိုက်ပွဲသတင်းကျွန်တော်တွေ့တယ်ဒီနှစ်ပေါ့နော်ဒီနှစ်အခုအော်တိုဘာတော့ပြီးကြတဲ့ကိုလာပေါ့အာတိုက်ပွဲပေါင်း3500ကျော်ပေါ့နော်ဖြစ်တယ်စစ်ကောင်စီဘက်ကအရာရှိတွေပါဝင်ပေါ့နော်3800ကျော်ကြာဆိုးတယ်ပေါ့နော်1200ကျော်တန်ရရပေါ့ဆိုတော့မြေပြင်မှာတိုက်ပွဲပေါ့ဘယ်လိုများပြောပြလို့ရလဲကျွန်တော်ဘယ်လောက်ထိအရင်နှစ်နဲ့တော်များတိုးလာမလဲအဲ့ဒါတကယ်အနှစ်ပဲလေဒါကကျွန်တော်တို့လိန်လီစေပြီးတော့ပြောတာမဟုတ်ပဲကျွန်တော်တို့ကတကယ်ကြောက်အောက်ချီတက်လာတဲ့ကျင်းန်းနေရတာတရားဝင်ဟိုမီဒီယာနေရှောက်ပြတော့ဟိုကောက်ပြီးကောက်နေတင်တဲ့ဟာတွေကျွန်တော်တို့အဖွဲ့အစည်းကိုယ်တိုင်ကနေစစ်မြေပြင်သတင်းရတယ်ကျွန်တော်တို့ကိုယ်တိုင်ကျင်းတဲ့သတင်းကိုအတိအပြုတ်တာအတိအချာရေးထွက်တာဒါလည်းဟိုမိနစ်တစ်နည်းကလောက်တဲ့ကိစ္စမျိုးကျွန်တော်တို့ online တက်တန်းတစ်လျှောက်လုံးမှာအဲ့လိုပဲမှတ်တမ်းတင်ထားတယ်ဒီလိုတင်တော့အင်မတန်ကြောက်ကြကောင်းတယ်သူတို့ကတော့ဘာပဲဖြစ်ဖြစ်ဟာမပြက်တော့နေသေးတယ်ဆိုပေမဲ့လို့တော်တော်လေးဟန်ရေးပြက်နေမှာဘာဖြစ်လို့ဆိုတော့ဒီ2023 January နေ့ကိုစက်တင်ဘာလစက်ရင်းချုပ်လက်တွေ6လအတွင်းမှာဒီဆုံးတော့တဲ့နှုံးက4000နီးပါးလောက်ရှိတဲ့ခါကြောင့်အဲ့ဒီလူဗလန်သွားဖြစ်ပြီဒီနေ့ဒီအချိန်ခါမှာအခက်အခဲဆုံးပြဿနာကအဲ့ဒီစစ်သားတပ်သားတွေစုဆောင်ရေးပဲတပ်သားတွေအများဆုံးထွက်တာအညာဒေသမှာတော့လူတိုင်းတည်နေတဲ့ကိစ္စဒီနေ့ဒီကလမှာအညာမှာမီးရှို့ပလိုက်တာတော့9000 8000နားကိုရောက်ဆိုတော့အညာသားတွေလည်းဒါပေါအောင်နားလေတယ်ဒီစစ်တပ်ကလည်းနားကိုမထောက်ဘူးဆိုတော့ဒီစစ်တပ်ကိုပြန်ဖာထိဖို့အတွက်ဆိုတော့နီလန်ပေါင်းကိုရှောက်လုပ်နေတာပဲတတတဲ့တော့ပြောသွားကြည့်ရစို့ဟိုသွားကြိုးတယ်ဟိုစပင်းဖြူတယ်လည်းပါတယ်အဲ့ဒီမှာမူစီမဆိုင်ပါတက်ကွဲမှာတွေ့ကြုံရှိတဲ့မိသားလည်းပြီးကြတဲ့ကျွန်တော်တို့ပစုံကြောင်းတိုက်ပွဲမှာသိတဲ့လူတွေရတယ်မိသားသမားလည်းပါတယ်ကရဲဟိုယူနီဖောင်းပေးဖို့တော့အများကြီးပါတယ်ဆိုတော့ဒီလိုတိုက်ပွဲပုံစံနဲ့ပုံသူရင်ဆိုင်နေရပြီဆိုကျွန်တော်တို့ပဲအားတော့ရှင်းရှင်းလင်းလင်းမြင်နေရတာတော့စစ်ကောင်စီမှာအင်အားမရှိဘူးခံရင်းမပြတ်တော့ပဲသူပြန်ထိနေတော့ကျွန်တော်ဒီတပ်မှာရှိတဲ့တပ်ဖွဲ့တွေကစခန်းထဲမှာအကုန်လုံးမရုပ်သိမ်းနိုင်သေးဘူးဒီတပ်ဖွဲ့တော်ကိုဘာဒီကမလို့ရေတော့ကျွန်တော်တို့အကလုံးထိချုပ်နိုင်အထူးသဖြင့်ကျွန်တော်နေစအထူးသဖြင့်နိုင်ငံကထွက်ပေါက်ဖြစ်တဲ့တံလွေမြေကြောင်းလျှောက်လုံးမှာနော်အထူးသဖြင့်ဒီဟာကိုကရင်နေဘက်ကတပ်မှန်ငါးတကြောလုံးပေါ့နော်အရင်တော့သူစုံမထားတဲ့နေရာတွေ20 30နီးပါးမန္တလေးကြာပြီးတော့ဒီနေ့ဒီအချိန်ကောင်တို့ဘာမလုပ်နိုင်တော့စခန်းတစ်လုံးတော့ကျန်တယ်ဒါပေမဲ့စုံမှုလုံးဝမရှိတော့ကိုဘက်ချမ်းဆိုထိုင်းစစ်တပ်ရှိတယ်ဒီဘက်ချမ်းဆိုကျွန်တော် KNL ပြင်မျိုးသားတပ်မှန်ရှိတယ်ဆိုတော့ဒီလိုအနေထားမှာပြည်ရင်းမှာလည်းစစ်တောင်းမြေကန်းကိုထိခုံမှုနဲ့ဒါစစ်တောင်းမြေရဲ့အနောက်ဘက်ခြမ်းမှာရှိခဲ့တဲ့နေသားတိုက်ပွဲတွေအပြင်နေရာမှာဟိုပြောင်းလဲပြီးပတ်ချလိုက်ပြီးတော့ဖြစ်နေတဲ့ဟာအရင်တော့ကလည်းမရဘူးလေဒီဟာတွေဒီဟာတွေကတိုက်ဝေးတာမဟုတ်ပဲတောင်ဘက်ကနေဟိုပြန်တွေးလိုက်ရင်တော့ဘူယုံမှလည်းနီးသလိုဟိုနေပြည်တော်နဲ့လည်းတိုက်လှမ်းဝေးတော့တာဟုတ်တောင်ရန်ကုန်ဘက်မှာလည်းပြန်ပြီးတော့ပြီးတဲ့အနေထားမှာရှိတယ်ဒါတွေကကျွန်တော်တို့အလျာမလုပ်နိုင်တဲ့ခါတောင်ဝဲမှာဆိုလည်းရှင်းနေတာပဲမော်နယ်ကားလန်းဆိုတော့တောက်လျှောက်ပဲအရင်တော့ရေးနေတူပဲကြားမှာဘာမှမရှိဘူးအခုကရင်းနေလို့ပဲဂျာမန်ကျွန်တော်တို့တက်တယ်နေ့တိုင်းစစ်ဆေးလုပ်နေတာသတင်းတွေမှာလည်းဖော်ပြထားတာပဲအဲ့ဒါကြောင့်မို့ကျွန်တော်ပြောချင်တာတော့နေမြင့်ဆုံးချုပ်မှုအနေထားသူကလောပဇောနဲ့ထားတယ်အာဏာထသိမ်းတယ်လို့ဆိုတော့သူရရလိုက်တဲ့ရလဟာနေမြင့်ရဲ့အများကြီးဆုံးချုပ်မှုသူအောက်ချုပ်ရေးတွေပြက်ကုန်မြို့အောက်ချုပ်ရေးတော်တော်များများပြက်တယ်ချုံမြို့တွေကြတော့ဒိုင်းစကြံနေတယ်ဆိုတော့သူလုံးဝမထိရောက်နိုင်ဘူးဒါတွေကကျွန်တော်ဆက်တိုးပဲရှိပါတယ်ကျွန်တော်ကတော့တိတ်ပြီးတော့အသေးစိတ်မပြောနိုင်သေးဘူးဆိုပေမဲ့လို့တက်လန်းချင်းတက်လန်းချင်းရွတ်နေတယ်ဆိုတော့ဒီချက်ကြောင့်ပြောရရင်တော့โอเคอ๋อ
ဟုတ်ကဲ့ဆိုတော့ကျွန်တော်လည်းမြင်နေရတာပေါ့နော်ဟုတ်ကဲ့တင်ရတယ်မှာဆိုတော့ကကျွန်တော်နောက်မေ့ချင်တာကဒီအခုတိုက်ပွဲတွေအများကြီးဖြစ်လာတယ်ဒီကရင်ယူဘက်ကရင်ပီပီပေါ့နော်ကျွန်တော်ကရင်ဒီဘက်ချင်းကချင်းတို့အခုတလောအများဆုံးပဲပေါ့ဆိုတော့ကျွန်တော်ကဒီဟိုဟာခုနအီအော်အနေနဲ့အခုကျွန်တော်ဘယ်လိုပြောမလဲ PDF ပေါ့နော် PDF NUG လို့လည်းပြောလို့ရတာပေါ့ကျွန်တော်အခုပေါ်လာတဲ့တားတွေနဲ့အော်စီးရရောနိုင်ငံရေးရောပူပေါင်းဆောင်ရွက်မှုကတချို့ကလည်းအားမရဘူးဖြစ်တယ်ဘယ်လိုများပြောပြချင်အဲ့ဒါတော့အားမရလူလေတော်တော်များများအဲ့မအားမရတဲ့လူကကိုယ်တိုင်ကိုယ်ကျတိုက်ပွဲဝင်တဲ့လူမျိုးဟုတ်လေလင်းသားရတယ်ဟိုထောက်ပံ့နေတယ်ဆိုတော့ထောက်ပံ့တယ်သူကအရင်စိုက်ထွက်တယ်ဗျာသူ့မှာငွေအကုန်လည်းဗျာအားမရတာမှန်တယ်ဒါလက်ခံတယ်ဒါပေမဲ့ကျွန်တော်တို့ကိုယ်တိုင်တတ်နိုင်တော့ကျူးစားနေပါတယ်ဗျာသူတို့ဖြင့်ကျွန်တော်တို့ NCA သဘောတူညီချက်မှာလက်မရေးထုတ်ခဲ့တဲ့ကျွန်တော်တို့ဒီအခွင့်အရေးဆိုခါခါတူတူကျွန်တော်လက်မခံဘူးဒီအနေအထားလုံးဝလက်မခံတော့ကျွန်တော်တို့ဒီမှာထုတ်ပြန်ခြင်းကြဲလက်ထုတ်ပြီးတရားဝင်တော့ဒီအခွင့်အရေးဒီအခွင့်အရေးစလုံးမှာလည်းကျွန်တော်တို့ဒီဒီရလူငယ်နဲ့ကျွန်တော်တို့လက်တွဲပြီးတော့တိုက်ပွဲဝင်နေဆိုလာတယ်လေဒါရှင်းရှင်းလေးပဲလေသုံးသိပြတော့မယ်အဲ့ဒီအထီတော်ကျွန်တော်တို့လုံနိုင်ပြီဒီရွေ့လာတဲ့အရွေ့ကြီးတစ်ခုလို့တော့ကျွန်တော်တို့ဘယ်လိုပဲဖြစ်ဖြစ်ဒီလက်တွဲလှုပ်ဆောင်လာတဲ့အပေါ်မှာတော့ဟောအတားဆီးတွေအခက်ခဲတွေတော့စိန်ခေါ်ချက်တွေရှိတယ်ဆိုပေမဲ့ကျွန်တော်တို့လက်တွဲနေတော့ဝဲကြဟောတလှမ်းချင်းတလှမ်းချင်းရွေ့နေအထူးသဖြင့် energy လည်းပါတော့ဗျာအဲ့ဒါကသူကတော့တော်တော်များများဆိုအထူးသဖြင့်လက်တွေ့ရတဲ့အပိုင်းမှာတော့ဟိုဒီတော်လိုင်းကလာမှာအစိုးရတရားပုံစံနဲ့ကျွန်တော်တို့လည်းအတိအမှတ်ပြုထားတဲ့ပုံမှာတော့ကိုယ့်ရဲ့ make pet အဖွဲ့အစည်းတစ်ခုအနေနဲ့ကျွန်တော်တို့လက်တွေ့ပြီးတော့ပံ့ပိုးသွားတယ်၊ကူညီသွားတယ်ဒါတွေကနေ့တိုင်းလုပ်နေတဲ့ကိစ္စပဲ။ညီအခွန်ရတဲ့ဟာတွေကတော့ပြောမယ်ဒါတွေကတော့အဖွဲ့အစည်းတစ်ခုနဲ့တစ်ခုကဟိုနောက်ခံသမိုင်းရောက်တူတာမဟုတ်ပဲ။တချို့ကအမြင်မတူညီရတာခွန်ရတာရှိတယ်လေ။ဒါပေမဲ့ဆက်လုပ်သွားမှာပဲ။ဒီအနေထားအားမရတဲ့လူတွေရှိမယ်။ဒါပေမဲ့အားမရတဲ့လူတွေကကိုယ်တိုင်လာမှာလာကိုယ်တိုင်လာပြီးတော့ဝင်လောက်မှာပဲသိတော့မှာလေဆိုတော့အဲ့ဒါကျွန်တော်ရှိပြီးပြောချင်ဘူးကျွန်တော်လုပ်ရရှိတာကတော့လုပ်သွားမယ်ဝေဖန်တဲ့လူကဝေဖန်မှာပဲဒါပေမဲ့ဝေဖန်ရင်းနဲ့ပဲကျွန်တော်ဆက်ပြီးထောက်ခံမှာလို့ထောက်ခံမှာလို့ပဲကျွန်တော်ပြောချင်တယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့တော့ဆိုပါရနောက်ဆုံးနေနဲ့အဲ့တော့ပေါ့နော်တိုက်ပွဲဝင်နေတဲ့ကျွန်တော် PDF လူငယ်တွေ EAO တွေပေါ့နော်ရှေ့တန်းလူတွေနောက်စစ်ပြေးတွေပေါ့စစ်ပြေးရှောင်းတွေလည်းအများကြီးပဲကျွန်တော်ခုနကကူညီနေတဲ့လူတွေရောအများပြည်သူတွေပေါ့ဒီကိုချိုတရင်စကားပေါ့ဘယ်လိုများပြောချင်လဲဒီအထဲမှာတော့တော်တော်လေးခံရတာကျွန်တော်တို့လူလူကျွန်တော်တို့လူလူတွေဆိုတာဟိုတနိုင်နိုင်ငံလုံးမှာတော့ကျွန်တော်တွေ့တာတော့နှစ်သန်းကျော်ရေလဲကျော်ကျွန်တော်တို့ကရင်ဒေသမှာအရင်ကကျွန်တော်ပြောတာ6သိန်းပဲကျော်ဒါပေမဲ့ဒီနေ့2023စက်တင်ဘာလကတော့ကျွန်တော်စီးရင်ချုပ်လိုက်တော့ကကြောက်ကမလေးလေးဖြစ်သွားတယ်ဟိုညောင်လေးတွေခရင်တစ်ခုတည်းမှာပဲက2သိန်းကျော်ပါတယ်ကအဲ့ဒီ IDP ကြီးကဆိုတော့ကျွန်တော်တို့ကရင်ဒေသကလူမှာ6လိုက်တဲ့ခါကျ IDP ကြီးက9သိန်းကျော်ပါဆိုတော့ဒီဟာကိုအရေးကိုလဲကျွန်တော်ထမ်းပိုးနေရတယ်ဒါပေမဲ့လို့ကျွန်တော်တို့ပြောချင်တာကတော့စစ်ဘေးရှောင်ရင်းနဲ့ပဲကျွန်တော် site ဆက်ပြီးတော့တိုက်ပွဲဝင်နေရတယ်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့ပြေးနေရတဲ့အလကားပြတာမဟုတ်ဘူး။နောက်တိုက်ပွဲတစ်ခုကိုဆင်နွှဲနိုင်ဖို့ကျွန်တော်ပြေးတာဖြစ်တယ်။ကျွန်တော်မသေးသေးဘူးကြ။အဲကြောင့်လူလူကအားပေးချင်တာတော့လူလူမကူညီဘဲနဲ့ကျွန်တော်ဆက်သွားလို့မရဘူး။ကျွန်တော်တို့ရနေတဲ့အခြေခါတွေကျွန်တော်တို့ရနေတဲ့ခရမ်းကြောက်တွေကျွန်တော်တို့ရနေတဲ့ဆေးဝါးတွေနော်စစ်ဖို့တစားတွေအားလုံးကလူလူစီကလာတာ။လူလူကတော့ short ချလို့မရဘူး။သူလက် short ပွားမယ်ဒီပွဲကဟိုအနိုင်ရှုံးအချက်ချင်းပေါ်မှာ။အဲကြောင့်ကျွန်တော်ပြောပြချင်တာတော့ကိုအဲ့ပွဲဝင်နေတဲ့အရာဟာရက်လိုက်တွေတဖြည်းဖြည်းနဲ့ပေါ်လာပြီဆိုတဲ့ဟာမှာ short လို့မရဘူးဆက်ပြီးတော့တွန်းသွားပေးရပါတွန်းအားပေးရပါဆက်ပြီးတော့ထပ်ခံကြပါလို့ပဲလူလူပြောချင်တယ်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့အဲ့လိုအခက်အခဲတွေ့တယ်ဆိုရင်တစ်ဖက်ကနေပြီးတော့နိုင်ငံတကာကလည်းကျွန်တော်တို့များများဆားဒီလိုမကူဘူးဆိုရင်သူတို့တက်နေတယ်ဗျအများကြီးကူတယ်။သူတို့ဖြင့်နိုင်ငံရေးတိုက်ပွဲတန်တမန်တိုက်ပွဲမှာဆက်ကဆပဲနေရာမှာမဟုတ်နေရာမရဘူး။နော်စီးပွားရေးတိုက်ပွဲဆိုလည်းဟိုနိုင်ငံတကာနဲ့ပိတ်ဆို့ပလိုက်တာသူကထအော်တော့တာပဲသူ့ကိုယ်လမ်းကြောင်းသူ့ရတဲ့သူ့ပွားတို့မိထားတဲ့အရင်ဝင်တွေကလည်းထောက်လို့ပြတော့အဲ့ဒါတရားနိုင်ငံကကိုယ့်ကိုကူပြတာကိုကတော့ဟိုရှိတိများအရင်မြတ်စိုက်ထုတ်ပြီးတော့ဆက်အဲ့ပွဲဝင်သွားဖို့ပဲနောက်ဆုံးလေးကျွန်တော်ပြောချင်တာဒီတိုက်ပွဲကဏ္ဍအသီးသီးမှာနိုင်ငံတိုက်ပွဲရှိတယ်တန်တမန်တိုက်ပွဲရှိစီးပွားရေးတိုက်ပွဲတွေရှိတယ်စီးပွားပိတ်ဆို့တိုက်ပွဲတွေရှိတယ်စစ်ရေးနဲ့ကျွန်တော်တိုက်ပွဲတွေရှိနောက်ဆုံးချက်အဲ့ဒီအားလုံးနဲ့ပေါင်းစပ်ပြီးလူထုတိုက်ပွဲဆိုတာတစ်နှစ်ကြာရင်ဘယ်အချိန်မှပေါ်လာမလဲဆိုတော့ကျွန်တော်တို့အားခေထားမယ့်အချိန်ဖြစ်တယ်အဲ့ဒါကြောင့်မို့ကျွန်တော်ပြောချင်တာလူထုတွေကလူလူတိုက်ပွဲရောက်လာတဲ့ခါကျထပ်တော့ဝုံးနဲ့ကျွန်တော်တို့အကောင်လုံးပွဲတဲ့တိုက်ပွဲဝင်ရမယ်ဆိုတာကျွန်တော်အားပေးချင်တယ်ဗျာ။ဘာဖြစ်လဲဆိုတော့ဒီနေ့ဒီအချိန်ကာလမှာကျွန်တော်တို့တဖြည်းဖြည်းတဖြည်းဖြည်းရွတ်တာပဲရှိတယ်။ဒါပေမဲ့နောက်ဆုံးရွတ်ရတော့လူလူတိုက်ပွဲနဲ့ဆက်သွားမယ်ဆိုတော့ကျွန်တော်သိတာ။ Okay ဗျာ Okay Okay ကျေးဇူးတင်ပါဗျာကျွန်တော်ကင်းယူဘုံလုံးစောက်ကုန်ဒီဝင်ဘယ်လိုစတော်နေကျေးဇူးတို့တင်ပါ